အားလုံးမင်္ဂလာခင်ဗျာကျွန်တော်တို့စစ်ကရက်ချန်နယ်ညီကျူဆူလိုက်ပါတယ်အဲ့တော့ကျွန်တော်ဒီနေ့မှာဒီ0ရဲ့ချင်းဆိုတဲ့တခြင်းကိုကျူတူရယ်လေးလုပ်ပေးချင်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်ဒီတခြင်းကိုဒီသူ့ရဲ့ original blanking time on အဲ့တော့ကျွန်တော်တို့ဒီနေ့ဗီဒီယိုလေးကိုစရအောင်အဲ့တော့ကျွန်တော်တို့ဗီဒီယိုကိုအပိုင်း၃ပိုင်းနဲ့ရှင်းပြပေးပါမယ်ပန်းမတစ်ပိုင်းကော့ပေါ့နော်ဘာကော့တွေပါလဲဒုတိယတစ်ပိုင်းကတော့ကျွန်တော်တို့လက်ခတ်ပုံစံနဲ့ဘလန်ကင်ပုံစံပေါ့နော်အဲ့ဒီနှစ်ခုရှင်းပြပေးမယ်တတိယတစ်ခုကကျွန်တော်တစ်ခေါက်တည်ပြပေးမယ်နော်အဲ့တော့ကျွန်တော်တို့ဒီနေ့ဗီဒီယိုလေးကိုစလိုက်အောင်အဲ့တော့ပန်
to plucking ma par phit de twae di lo myo kai ma right de kae ra di lo kai na ma no g ko kai na ne ha go chano lu ga di 6 chu myo sa ma di ba ne 5 chu myo sa di ne no ai ha go g ko base beat lo kho de pi lo a minor 7 a minor 7 ja lo chano lu a minor chord shi de a minor chord shi de ha go let de jwe ma the bu pi lo chano lu te chu ye tatiya fret ma let tan the de let tan ga the chin le ya de ma the chin le ya de no a lo a minor 7 phit par de pi lo f major 7 f major 7 ga ja lo f chord kai na de ha ma di aw song number 1 chu ma pa bu a lo di lo ma phit ba me number 1 chu ga di dai lot tha de ma no ပုံမှန်လိုမျိုးမဖြစ်တာเนาะလော်ထားတယ်အဲ့ဒီဟာလဲကျွန်တော်တို့တက်ကျွေးတက်တရားခွဲမှာလက်တန်းထည့်ခြင်းနဲ့ထည့်လို့ရတယ်เนาะအဲ့ဒီဟာပါတယ်ပြီးတော့ G chord ပါတယ်ပြီးတော့ကျွန်တော်တို့ D minor chord ပါတယ် UUF chord ပါတယ်ပြီးတော့ E minor chord ပါတယ် E minor chord ပါတယ်အဲ့တော့ကျွန်တော်တို့အဲ့ဒီ chord တွေပါတယ်အဲ့တော့ကျွန်တော် summary ပြန်လုပ်ပြရမယ်ဆိုရင် C chord ပါတယ် D minor chord ပါတယ် E minor chord ပါတယ်ပြီးတော့ F major 7 chord ပါတယ်ပြီးတော့ F chord ပါတယ်ပြီးတော့ G chord base B ဆိုတဲ့ chord ပါတယ်အာပြီးတော့ G chord ပါတယ်ပြီးတော့ A minor 7 chord ပါတယ်နော်အဲ C major key ထဲမှာပါတဲ့ chord အကုန်လုံးနေပါပဲဟို B diminished တစ်ခုပဲကျန်နေတာပေါ့နော်အကုန်လုံးပါတယ် all right အဲ့တော့ကျွန်တော်တို့ chord တွေဘိုင်းကိုအဆင်ပြေမယ်ဒီနေ့ကျွန်တော် chord ကိုတော့ဘယ်လိုခိုင်းလဲဆိုပြီးအသေးစိတ်မရှင်းပြတော့ဘူးနော်အဲ့တော့ကျွန်တော်တို့ plucking ပုံစံကိုသွားလိုက်ရအောင်နော်အဲ့တော့ကျွန်တော်တို့ပထမဆုံး Plucking Style 1 နဲ့ဆက်အောင်တချင်းဆက်ဆက်ချင်းဟာကျွန်တော်တစ်ခေါက်အရင်တီးပြိုင်မယ် Right အဲ့ဒီဟာလေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပထမဆုံး C chord နဲ့ဆက်တယ်အဲ့တော့ C chord နဲ့ကိုင်းလိုက်အောင်အဲ့တော့ကျွန်တော်ဒီ Plucking ရဲ့အဓိကmain ကပါလေဆိုရင်အဲ့ဒီဟာအဓိက main ပဲအပေါ်မှာရှိတဲ့ chord တွေကကျွန်တော်တို့ bass ပဲပြောင်းပါတယ် bass ဆိုတဲ့ဟာကအဲ့ဒီ bass ပဲပြောင်းပါတာ c chord g bass b a minor 7အဲ့ဒီဟာတွေကပေါ့နော်အဲ့တော့ကျွန်တော်အောက်ကကြတော့ဒီဟာပဲအဲ့တော့ကျွန်တော်တို့အောက်ကဟာကိုအရင်သွားရအောင်နော်အဲ့တော့ c chord ဂိုင်းနေဂိုင်းပြီးတော့ဒီပတ်ဒီတိုင်းက UUF C chord ပြီးတော့ပထမဆုံးဂျိုရဲ့တတိယ fret မှာလက်တန်းလေးထည့်တယ်အဲ့လိုလေးဖြစ်သွားမှာပေါ့နော်အဲ့လိုလေးဖြစ်တဲ့ဟာမှာကျွန်တော်တို့ကလက်ခလဲမလို့ဘူးဂိုင်းရှင်တော့ဂိုင်းထားလို့ရတယ်လက်ခလဲမလို့ဘူးကျွန်တော် C base ရဲ့၅ဂျူမြောက်ပေါ့နော်၅ဂျူမြောက်ရဲ့ဒုတိယဂျိုရဲ့ sorry ဒုတိယဂျိုရဲ့ပြီးတော့ပထမဂျိုရဲ့ပြီးတော့ဒုတိယဂျိုပြန်လာတယ်အဲ့တော့5จู2จู3จู2จูအဲ့လိုမျိုးပြန်လာတယ်အဲ့ဒီဟာပဲပတ်တည်နေ5နဲ့3နဲ့5နဲ့3နဲ့5နဲ့3နဲ့နော်အဲ့လိုဟာပဲတည်နေအဲ့တော့ကျွန်တော် C chord ပထမဆုံးဘာတစ်ပါးစာအတွက်ဆိုရင်
ไอ้ လို မျိုးလေး ဖြစ်ပါမယ် เนาะ အဲ့တော့ကျွန်တော် နောက် bar တစ်ခု ထပ်သွားမယ် G chord bass B ပေါ့နော် ကျွန်တော် chord တွေကို ထည့်ထားပြီးမယ် အဲ့တော့ G chord bass B ကြတော့ ဘာမှ မပြောင်းပါဘူး ဒီလို C chord ခုန ကိုင်းထားတဲ့ ဟာမှာ ဒီ 5 ကျိုးရဲ့ တတိယ ကွက်မှာ လက် တကြွယ် ရှိနေတဲ့ နေရာ နေ 5 ကျိုးရဲ့ ဒုတိယ ကွက်ကို လက် ခလဲ ပြောင်းလိုက်တယ် အဲ့လောက်ပဲ နော် အဲ့တော့ ခုန ကြတော့ အဲ့ bass တွေ တစ်ခု ပဲ ပြောင်းလိုက်တယ် bass note လीပေါ့ နော် တကွက် အနောက် ထုတ်လိုက်တယ် နော် ပြီးတော့ ကျွန်တော် ထုံးစံနိုင်မယ် အဲ့ဒီဟာလည်း 4 ခေါက် တီးတယ် ပေါ့ နော် ပြီးတော့ ကျွန်တော်တို့ A minor 7 နောက်တစ်ပါး ကို ထပ်သွားမယ် နောက်တစ်ပါးလည်း အဲ့လိုပဲ ကျွန်တော်တို့ C chord ပါတယ် ပြီးတော့ G bass B ပြီးတော့ A minor 7 ခိုင်းတဲ့ခါကျရင် နော် 5 ကျိုး မြောက် တီးတယ် ဟို bar fret မှာ မဖြစ်တော့ အဲ့တော့ အောက်က ကျိုး ကတော့ ပုံမှန် ထုံးစံနိုင်မယ် ना पी रो चुनो रो F major 7 F major 7 को काइन लो म्यों काइन लो यारे पी रो ते जो ये तर्या का मा लेतन छे रहे बनो एरो चुनो रो दी तो ली जो म्यों ये तर्या फ्रेग नी सा भी रो बेस आमे अलो भी फ्यो आमे ना आओ का डू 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 ပြီးတော့ G chord ကိုတစ်ချက်ချလိုက်တယ် right အဲ့ဒီဟာပဲ အဲ့တော့ကျွန်တော် အစအနေတစ်ခေါက်ပြန်တီးပြမယ် နော် အဲ့တော့ အောက်က တက်ကျူ နဲ့ ညွှန် တူတူပဲ အဓိက အပေါ်က bass လေး ပြောင်းပါတာ C G B ပေါ့နော် C B ပြီးတော့ A note F note အဲ့ဒီဟာလေးပဲပြောင်းပါလားเนาะအဲ့ဒီဟာလေးပဲပြောင်းပါလားအော်ရိတ်အဲ့တော့ကျွန်တော်တို့ ပထမဆုံး plucking style plucking style နံပါတ် 1 ကိုရမယ်ထင်တယ် ကျွန်တော် plucking style နံပါတ် 2 ကိုတွေ့ရ plucking style နံပါတ် 2 က pre chorus မှာ အသုံးပြုတယ် အဲ့တော့ကျွန်တော်တို့ တစ်ခေါက် တီးပြမယ် နင်လိုရာ ကျူးဆွဲ ဆိုတဲ့ အပိုက် ပေါ့နော် အဲ့ဒီပိုင်းလေးနော်အဲ့တော့ကျွန်တော်တို့ D minor chord ပထမဆုံးဘာမှာ D minor chord နဲ့ F chord ကို half note ဖြစ်တယ်အဲ့တော့ 4 3 နဲ့ 1 နဲ့ 3 အဲ့လိုမျိုးတွားမယ်နော်အဓိကကတော့ကျွန်တော်တို့ လွယ်အောင်ပြောရရင် bass note ကစမယ် D minor ဆိုရင် 4 ကျိုး F ဆိုရင် 4 ကျိုး E ဆိုရင် 6 ကျိုး E minor ပေါ့နော် ပြီးရင် A minor ဆိုရင် 5 ကျိုး G ဆိုရင် 6 ကျိုး သူရဲ့ bass note ကျိုးက စမယ် bass note ကျိုးက စပြီးတော့ ကျွန်တော်တို့ 3 ne 1 ne 3အဲ့ဒီဟာပဲအောက်ကဟာတွေကအဲ့လိုပဲပေါ့နော်4 3 ne 1 ne 3 4 3 ne 3 ne 3အပြင် F ကိုပြောင်းဝင်လို့တူတယ်ပဲ4 3 ne 1 ne 3 4 3 ne 3 sorry 6 3 ne 1 ne 3 9 3 ne 1 ne 3 6 3 ne 1 ne 3 4 3 ne 1 ne 3အဲ့လိုမျိုးပဲနော်အောက်ကကျွန်တော်တို့3 ne 1 ne 3ဆိုတဲ့ဟာကတူတူပဲအပေါ်က bass ကျိုးပဲပြောင်းပါနော် two na element ပြပါမယ် နော် အဲ့တော့ကျွန်တော် တစ်ခေါက် ပြန်တီးပြမယ် နော် အဲ့တော့ကျွန်တော် plucking style number 2 ကိုရမယ်ထင်တယ် ဟို လက်ခက် ပုံစံ သွားလိုက်ရ လက်ခက် ပုံစံက 2 မျိုး ပါတယ် chorus မှာ 3 တဲ့ ဟာ ਨੇ break လို့ ခေါ်မှာ ပေါ့ နော် အဲ့ဒီမှာ 3 တဲ့ ဟာ ਨੇ တစ်ခု ပါတယ် အဲ့တော့ chorus မှာ 3 တဲ့ ဟာက down လေးချက် down လေးချက် ပြီးတော့ down up up ဆိုတဲ့ ဟာ ထပ်လာတယ် down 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 up up down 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 up up အဲ့တော့ ကျွန်တော်တို့ ပထမဆုံး chorus မှာ နောက်က down up up ဆိုတဲ့ ဟာကို mute လုပ်တယ် လောက်ချင်လောက်လို့ရမယ်လောက်ချင်မလောက်လို့ရရမယ်နော် ဒါပေမဲ့ now ဒုတိယ chorus နဲ့ တတိယ chorus မှာနော် တီးမယ်နော် အဲ့တော့အဲ့ဒီဟာလဲ ကျွန်တော် ကြိုက်လို့တီးတာပေါ့နော် ကိုယ်ကကိုတီးချင်ရတယ် မတီးချင်ရင်လည်း မတီးလို့ရတယ်နော် အဲ့တော့ down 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 up up down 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 up up down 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 up up down
down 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 up up down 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 up up. All right. အဲ့တော့ကျွန်တော်တို့လက်ခတ်ပုံစံနံပါတ်1ကိုရမယ်ထင်နေ down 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 လေးချက်ပြီးတော့အနောက်မှာ down up up အဲ့လိုမျိုးထက်တယ် down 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 up up နော် down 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 up up နော်အဲ့လိုမျိုးဖြစ်မယ်နောက်တစ်ခုက break break မှာကကျွန်တော်တို့တစ်ခေါက်အရင်ဒီပဲမင်းအဲ့လိုမျိုးနော်အဲ့တော့ down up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  down အဲ့လိုမျိုးပြောမယ်အဲ့တော့ down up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  အဲ့ဒီ ठी ဘယ်တိုင်းမဲကျွန်တော်တို့ကအနောက်ဆုံးက up down up ကအရှိက down နဲ့ပြန်ဆက်နေတာဖြစ်တဲ့အတွက် down up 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 down အဲ့လိုမျိုးပြောမယ် down up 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 down upနော် up down up ပြီး down ဆိုနေရမှာနောက်ကောတစ်ခုထပ်ပြောင်းလိုက်မယ်နော်အဲ့တော့ကျွန်တော်တို့လက်ခတ်ပုံစံနံပါတ်1ကိုလည်းရမယ်ဒီနေ့အဲ့တော့အကုန်လုံးပြီးသွားပြီတချင်းကိုကျွန်တော်တို့တည်ကြည့်အောင်နော်နေLeggings type 2แล้วแกบทนั้นมันเนแก้วตัวนั้นมันนี
All right, အဲ့တော့အဆင်ပြေမယ်ထင်ပါတယ်ခင်ဗျာကျွန်တော်တို့ဒီနေ့ဗီဒီယိုအဲ့လောက်ပါပဲအဆင်ပြေတဲ့ဟာရှိရင်လည်းပြောလို့ရတယ် page မှာလာပြောပါနော်ပြီးတော့ကျွန်တော်တို့တီးရတဲ့ဟာရှိရင်လည်းပြန်ပို့လို့ရတယ် All right အဲ့တော့ကျွန်တော်နောက်တစ်ပတ်မှာဒီ Zanky ရဲ့ Getition ဆိုတဲ့အချိန်ကိုတူတူလောက်ပြီးမှဖြစ်ပါတယ်အဲ့တော့ကျွန်တော်နောက်တစ်ပတ်မှာတွေ့အောင် Bye bye